သမထတရားတွေကိုကြင့်ကြံအားထုတ်တဲ့ဆရာတော်ဘုရားတပါးရဲ့ပြီးတော့အဲ့ဆရာတော်ဘုရားကိုဝကြီးဝငယ်ပြုပေးပြီးတော့မှာပေါ့နော်ဆရာတော်ဘုရားရဲ့ဘေးမှာဝေယဝိဆာတွေကိုလှုပ်ပေးတဲ့မောင်ကျောင်းသားလေးတစ်ယောက်ကသူတို့နှစ်ယောက်အကြောင်းကိုပြောပြမယ်ပေါ့နော်ဆရာတော်ဘုရားတပါးနဲ့မောင်ကျောင်းသားတစ်ယောက်အကြောင်းကိုပြောပြမယ်ဆရာတော်ဘုရားဟိုကြင့်ကြံအားထုတ်တဲ့တရားဓုတရားမြတ်တွေကိုရဖို့အတွက်တရားကိုအေးအေးချမ်းချမ်းစိတ်ငြိမ်ငြိမ်တက်တက်အားထုတ်နိုင်ဖို့အတွက်ကိုလူတွေနဲ့ဝေးတဲ့လူတွေနေတဲ့ရက်ရွာနဲ့ဝေးတဲ့တောင်ကုန်းတစ်ခုကိုရှာပြီးတော့အဲတောတောင်ရဲ့တောင်ကုန်းပေါ်မှာဝါတင်ငန်းကြောင်းလေးပေါ့နော်စောက်ပြီးတော့မှအဲ့ဒီမှာတရင်သုံးတယ်အဲ့နောက်ကိုအဲ့ဒီမောင်ကျောင်းသားလေးကလိုက်လာတာပေါ့နော်ဆရာတော်ဘုရားသူကတက်တက်လွတ်ပဲဖုံးတယ်ပြီးတော့ဝင်းနီးတော်နဲ့အညီနေတယ်သူ့ရဲ့ကြင့်ကြံအားထုတ်တဲ့တရားကြင့်ကြံအားထုတ်ချိန်ကသူတအားများတယ်ပေါ့နော်တရားကြင့်ကြံအားထုတ်ပြီးတော့ရလာတဲ့စိတ်ချမ်းသာမှုနဲ့အတူတည်ကြည်လေးနက်မှုတွေရဆရာတော်ဘုရားရဲ့ကိုယ်အောင်ကိုယ်ထဲမှာတောက်ပပြီးတော့အမတန်ကြီးညိုစရာကောင်းတယ်အဲ့လိုပဲဆရာတော်ဘုရားကြီးကိုဝေးစားလုပ်ပြီးတဲ့မောင်ကျောင်းသားကကြတော့လေသူက၅ပါးသီလလုံးအောင်နေတယ်ဆရာတော်ဘုရားကြီးကတက်တက်လွတ်စားတော့သူကလည်းတက်တက်လွတ်ပဲစားတယ်စိတ်ထားလေးကအမတန်နူးညံ့သိမ်မွေ့တယ်ပြီးတော့ဆရာတော်ဘုရားကြီးမှာရဲ့ဘေးမှာနေပြီးတော့နေ့စဉ်ကုသိုလ်တွေရနေတဲ့ခါကျတော့ကုသိုလ်ရဲ့တကူကြောင့်ကိုရောင်ကိုယ်လေးတောက်ပပြီးတော့အသားရည်ဝင်းလက်ကြည်လင်ပြီးတော့ရုပ်ကအကြည်ဓာတ်ရှိတဲ့ရုပ်ကလေးဖြစ်နေတာပေါ့နော်သူကတော့ဒီတော်ရဲတောင်ထဲမှာတစ်သီးဝလံတွေခူးတယ်ပြီးတော့တိရွက်တွေခူးပြီးတော့မှဆရာတော်ဘုရားကိုဒါတက်လို့ဆိုချက်ပြုတ်ပေးတယ်ပေါ့နော်ပြီးရွာထဲကိုသွားပြီးတော့မှဆရာတော်ဘုရားအတွက်ဆွန့်ခံပေးတာမျိုးတွေလိုအပ်တဲ့စေဝါတွေကိုတော်ရဲတောင်ထဲတွေမှာရှာပြီးတော့မှဆရာတော်ဘုရားကြီးကိုဝကြီးဝငယ်ပြုပေးတာမျိုးတွေကိုလုပ်တယ်ပေါ့နော်အဲ့လိုနဲ့သူတို့တရင်သုံးနေတဲ့ကျောင်းရဲ့ဘေးနားမှာထိန်မင်းဆိုတာရှိတယ်ခင်ဗျထိန်မင်းကတော်တော်ကြီးတဲ့ထိန်ပဲအဲ့ထိန်မင်းမှာထိန်မင်းစောက်နှစ်ကြီးဆိုတာရှိတယ်ပေါ့ဆရာတော်ဘုရားနေ့စဉ်တရားနာတရားဒေသနာတော်တွေကြင့်ကြံအားထုတ်ပြီးတဲ့အချိန်ကြလို့ရှိရင်ပရိတ်တော်တွေယူပြီးတော့မေတ္တာပို့အမြဝေတာတွေလုပ်တယ်အဲ့ဒါတွေကိုအဲ့ထိန်မင်းစောက်နဲ့မင်းကြီးကနေတိုင်းကြားနာပြီးတဲ့အခါကျတော့သူကစိတ်နှလုံးကြည်နူးရတာပေါ့နော်နတ်တွေပါတွေဆိုတာဒီလိုပါပဲသူတို့နားမှာမကောင်းတဲ့စကားညဉ့်ညမ်းဆဲရေးတိုင်းထွာနေတဲ့သူတွေဆိုရင်နတ်တွေကကျင်းစာတိုက်ကြတယ်သူတို့ရဲ့ဘေးနားမှာလာပြီးတော့ကောင်းတဲ့စကားလေးတွေကိုပြောဆိုပြီးတော့နေတဲ့ပုံကိုမျိုးတွေသတင်းတီလာစောက်တည်ပြီးအမြောက်ဝေတဲ့ပုံကိုမျိုးတွေဆိုရင်ချစ်ခင်မြတ်နိုးပြီးတော့နတ်တွေကစောက်ရှောက်တယ်ပေါ့နော်အဲ့တော့နတ်မင်းကြီးကနေပြီးတော့မှဆရာတော်ဘုရားကြီးရဲ့ဝင်းနီးတော်နဲ့ညီတာတွေတရားဒေသနာတော်အားထုတ်တာတွေရွတ်ဖတ်တဲ့ဆယ်ပွားများတာတွေမေတ္တာပို့တာတွေကိုရပြီးတော့အမတန်ပီတိဖြစ်ပြီးတော့ဆရာတော်ဘုရားကြီးကိုအမြဲတမ်းသူကလိုအပ်တာတွေကိုရေဘူးရေချမ်းကမ်းလန်းနဲ့ကတ်တယ်ပြီးလို့ရှိရင်ဒီဆရာတော်ဘုရားကြီးတရားကျင့်ကြံတဲ့အချိန်မှာနောက်ဆက်နိုင်တဲ့အတန်ရဲ့စူညံခြင်းတွေတတဝါသားရဲ့တွေအနောက်ဆက်တွေကိုထိမင်းသောနတ်မင်းကြီးကအမြဲတမ်းကာကွယ်ပေးတယ်အဲ့တော့သူတို့၃ဦးဖြစ်သွားတာပေါ့နော်ဆရာတော်ဘုရားရဲ့မောင်ကျောင်းသားရဲ့ထိမင်းသောနတ်မင်းကြီးရဲ့တနေ့မှာထိမင်းသောနတ်မင်းကြီးကဘာဖြစ်လာလဲဆိုတဲ့အခါကျတော့သူ့ရဲ့နတ်သက်ကြွတော့မှာပေါ့သူ့ကိုယ်သူသိတယ်သူဘဝကူရတော့မယ်ဆိုတာသိတယ်သိတဲ့ခါကျတော့ तू ကသူ့ရဲ့ဒီနက်စည်းစိမ်ပေါ့နက်တကူအိတ်ထိပတ်အစွမ်းနေအကုန်လုံးကို तू ကဆေးလုံး၃လုံးအဖြစ်ဆေးလုံး၃လုံးဖန်ဆင်းပြီးတော့အဲ့ထဲမှာ तू ကထည့်ခဲ့တာအဲ့ဒီဆေးလုံး၃လုံးကို तू ကဆရာတော်ဘုရားကြီးနာကိုကပ်ပြီးတော့ဆရာတော်ဘုရားကြီးကတကယ်ကိုဝင်းနီးတော်နဲ့ညီပြီးတော့အကျင့်တိလာတမားတွေအားကောင်းပြီးကျင့်ကြံအားထုတ်မှုအားကောင်းပြီးတော့တကယ်ကိုသူတော်ကောင်းသူတော်စင်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆရာတော်ဘုရားကြီးကိုတပည့်တော်ဒီဆေး၃လုံးကပ်ပါတယ်ဒီဆေး၃လုံးကတော့ဝါဆိုလပြည့်နေ့မှာတောက်ပါဝါဆိုလပြည့်နေ့ရောက်တိုင်းတစ်လုံးတောက်ပါပေါ့နော်ပထမဆေးလုံးတစ်လုံးကိုတောက်တယ်ဆိုလို့ရှိရင်ဘာအစွမ်းသိတိတွေရှိလဲဆိုလို့ရှိရင်လူတက်တန်တဆပိုရှိတယ်တဲ့ကျွန်တော်တို့လူတက်တန်အခုလက်ရှိလူတက်တန်100ဆိုရင်ဒါအဘက်ခစ်ကပြောခဲ့တဲ့ဟာပေါ့နော်လူတက်တန်100ဆိုလို့ရှိရင်200ဖြစ်မယ်လူတက်တန်60ဆိုရင်120ဖြစ်မယ်ပေါ့နော်လူတက်တန်ကိုတဆပိုပြီးရှိစေတယ်တဲ့အဲ့လူတက်တန်တဆပိုရှိသွားတဲ့အပေါ်မှာအိုနာချင်းဆိုတဲ့အကြောင်းတရားမရှိဘဲနဲ့ပဂရိအတိုင်းလူတက်တန်ကိုရှိစေနိုင်တယ်ပေါ့နော်အဲ့လိုမျိုးဒါပထမစီလုံးရဲ့အာနိသင်ဒုတိယစီလုံးကကြတော့တရားဒုတရားမြတ်တွေကျင့်ကြံအားထုတ်ပြီးတဲ့အခါမှာသူကဇန်ရလာတာပေါ့နော်ဇန်ရလာလိမ့်မယ်အဲ့ဒုတိယဝါဆိုရောက်တဲ့ခါမှာဝါဆိုလာပြီးနေ့ကိုရောက်ပထမတစ်နေ့ဝါဆိုလာပြီးနေ့မှာတောက်ပြီးသွားရင်လူတက်တန်းရှိမယ်နောက်တစ်နေ့ဝါဆိုလာပြီးနေ့မှာထပ်တောက်ပြီးသွားလို့ရှင်ဒီဇန်ကြွနိုင်တဲ့ပုံကိုဖြစ်လာလိမ့်မယ်ပေါ့နော်နောက်ဆုံးတစ်ခုကကြတော့ဒီစေးသုံးလုံးပေးထားတာကိုနောက်ဆုံးတစ်လုံးကိုတောက်ပြီးသွားတဲ့အခါကြလို့ရှိရင်ကတော့ဒီတရားဓုတရားမြတ်တွေကိုရလိမ့်မယ်ပေါ့နိဗ္ဗာန်ရောက်ကြောင်းတရားတွေကိုတကယ်ရှာဖွေတွေ့နိုင်ပြီးတော့တကယ်ကိုအရိယသူတော်စင်ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့လိုမျိုးအဲ့လောက်ထိစေးစွမ်းတဲ့စေးလုံး၃လုံးကိုပေးခဲ့တာ
လော်ကီတွေအကုန်လုံးကိုတွားလို့ရတွားနိုင်ပြီးတဲ့ခါကျတော့တန်ရာကြီးမှာဖြစ်ချင်းပြက်ချင်းတေဆုံးချင်းပူလောင်ချင်းဆိုအကြောင်းတရားတွေအကုန်လုံးကိုသိပြီးတော့ကိလေသာတွေချုပ်ငြိမ်းပြီးတော့နိဗ္ဗာန်လမ်းကိုရောက်သွားနိုင်တယ်ပေါ့နော်နောက်ဆုံးဆေးလုံးကအဲ့တော့အဲ့ဆေးသုံးလုံးကိုဆရာတော်ဘုရားကြီးသုံးဆောင်ပေးပါဆရာတော်ဘုရားကြီးကိုဒါသူပေးခဲ့ပါတယ်ဆိုပြီးတော့သူကအဲ့ဒီထိန်မင်းဆောင်နဲ့မင်းကြီးကပေးတာပေးတဲ့ခါကျတော့ဆရာတော်ဘုရားကြီးလည်းလက်ခံပေးတာပေါ့လက်ခံပေးပြီးတော့သူကဘာတောင်းဆိုလဲဆိုတော့သူကအရင်ဘဝတုန်းကထိန်မင်းဆောင်နဲ့မင်းကြီးကကုံတယ်မှကြီးကြက်ချမ်းသာတဲ့ကုံတယ်အလူတန်းနေတအားလောက်တာသူကဇေဒီ60အဆူ60တည်ဖို့ဆိုပြီးတော့စိတ်ကူးနေတန်လန်းနေအဲ့ကုံတယ်ကတည်သွားတာမတည်လိုက်ရဘူးပေါ့နော်အဲ့တော့ပြုတ်ခဲ့တဲ့ကုံတယ်ရဲ့အကျိုးကျေးဇူးတွေကြောင့်မို့ဒီထိန်မင်းဆောင်နဲ့မင်းလာဖြစ်တယ်ဒါပေမဲ့ဇေဒီတည်ခြင်းနဲ့အစွဲကြောင့်မို့ဟိုးနတ်ပြီးအမြင့်ကိုမရောက်ပဲနဲ့ဒီမြေမှာပဲပေါ့နော်ထိန်မင်းဆောင်နဲ့မင်းရဲ့လို့ဖြစ်တာအခုဒီနတ်မင်းဘွားကနေစုတည်ပြီးလို့ရှိရင်သူ့မှာတန်တရားလဲစရာဝတ်ကြွေးတွေရှိသေးတယ်အဲ့ဒီအတွက်ကြောင့်မို့ဒီဇေဒီ60တည်ဖို့သူမတည်နိုင်ဘူးဒါကြောင့်မို့သူ့ရဲ့ဒီအာနိသင်ရှိတဲ့ဒီဆေးလုံးပေါ့နော်အဲ့ဆေးလုံး3လုံးကိုသူ့ရဲ့နတ်တကူအကုန်လုံးထည့်ခဲ့ပြီးတော့ဆရာတော်ဘုရားလက်ထဲကိုအပ်ခဲ့တယ်ဒီဆေးလုံးကသူတောက်လို့ရသလားလို့တချို့ကမေးလိမ့်မယ်သူတောက်လို့ရတာနဲ့ဘာလို့ဆရာတော်ဘုရားကြီးကိုပေးလဲလို့မေးလိမ့်မယ်ပစ္စည်းဆေးပေါ့နော်အထူးသဖြင့်ဒီဂမ်ဘီယာဆေးတွေဟာလူတိုင်းမစွမ်းတကယ်အကျင့်သီလစရနာနဲ့အားကောင်းပြီးတော့တကယ်ကြင်ကြံအားထုတ်နေတဲ့သူတွေရဲ့လက်ထဲကိုရောက်သွားတဲ့အခါကျတော့မှစွမ်းတာအိုက်ဆေးရပါတော့အဲ့လိုမျိုးအဲ့သူတောက်ရင်စွမ်းမှာမဟုတ်ဘူးဆရာတော်ဘုရားကြီးမလို့စွမ်းတာအဲ့တော့သူကဆရာတော်ဘုရားကြီးလက်ထဲကိုအိုက်ဆေးကိုပေးတယ်ပြုတ်အဲ့တော့ဆရာတော်ဘုရားကြီးကိုပြီးပြီးတော့ဘာဂရိတောင်းလဲဆိုတော့ तू အဲ့ဒီဇေဒီ60တဲကျင်တဲ့စိတ်ဆန္ဒအရန်ပြင်းပြနေတယ်အဲ့ဒီ60ကိုဆရာတော်ဘုရားကြီးကဒီဆေးလုံး3လုံးတောက်ပြီးသွားလို့အောင်မြင်သွားတဲ့အချိန်ကြလို့ရှင်ရင်သာသနာပြုအနေနဲ့အဲ့ဇေဒီ60ကိုတဲပေးပါဆိုပြီးတော့ဆရာတော်ဘုရားကြီးကိုထိန်မင်းဆောင်နဲ့မင်းကြီးကရှောက်တယ်ထိန်မင်းဆောင်နဲ့မင်းကြီးကလည်းကောင်းပြီပေါ့ဂရိပေးပါတယ်လုပ်ပေးပါမယ်ဆိုဈေးကိုလည်းလက်ခံတယ်ဇေဒီတဲပေးဖို့လည်းဂရိပေးလိုက်တယ်ပေါ့နော်အဲ့ဒါနဲ့ထိန်မင်းဆောင်နဲ့မင်းကြီးကဒါစုတည်သွားတယ်သူမရှိတော့ဘူးပေါ့နော်အဲ့တော့ခုန2ယောက်ပဲကြံခဲ့တယ်ဆရာတော်ဘုရားကြီးရဲ့အဲ့လူလင်လေးရဲ့အဲ့မှာကြောင်းသားပေါင်းကြောင်းသားလေးရဲ့ပေါ့နော်အဲ့မှာဘာဖြစ်လဲဆိုတဲ့ခါကျတော့သူတို့ကနေတာတောထဲတောင်ထဲမှာနေတဲ့ခါကျတော့တောထဲတောင်ထဲဆိုတာကကောင်းတဲ့အရာရှိတယ်လို့မကောင်းတဲ့မိစ္ဆာတွေဆိုတာလည်းရှိတယ်ဥမာဂူထဲမှာဆိုရင်မကောင်းတဲ့ဟိုမှာပေါ့မြေခွေးမိစ္ဆာလိုဟာမျိုးတွေစုံနေမကောင်းတဲ့ဒီဟောပေါ့ဒီတောရင်းမိစ္ဆာတွေရှိတယ်ဘလူးတွေနေပိုင်းမြေပုတ်ဘလူးတွေပေါ့နော်အဲ့လိုတွေရှိတယ်အဲ့တော့အဲ့မိစ္ဆာတွေကဒီဆေးလုံးအကြောင်းကိုသိတဲ့အခါကျတော့မိစ္ဆာ3ယောက်လောက်ကပါပြီးတော့ဆရာတော်ဘုရားရဲ့ဆေးလုံးကိုလာခိုးသွားတာခိုးရတဲ့အခါကျတော့ဆရာတော်ဘုရားကြီးကျင်းနေတဲ့အချိန်မှာခိုးရတော့မသိလိုက်ဘူးပေါ့နော်နောက်ဆုံးအဲ့ဆေးလုံးတွေပါသွားတဲ့အခါကျတော့sorry ကြံခဲ့တာကျွန်တော်ပြောတာဝါဆိုလာပြည့်နေ့ရောက်တဲ့အခါကျတော့ဆရာတော်ဘုရားဆေးလုံးတစ်လုံးတောက်လိုက်ပြီတောက်ပြီးနှလုံးကြံတာအဲ့နှလုံးကိုခိုးသွားတာခိုးသွားတဲ့အခါကျတော့ဆရာတော်ဘုရားရဲ့စိတ်တွေဆင်းရဲနေတာပေါ့နော်ဒီပထမဆေးလုံးကိုတောက်ခရဲကသူတော်တော်လေးကိုဟိုဒီဆေးလုံးတွေအဆောင်လည်းသူသိနေတာပေါ့နော်ကြံတဲ့ဆေးလုံးတွေကိုသူမတောက်ရတဲ့အခါကျတော့သူမတောက်ရလို့ဆိုစိတ်ဆင်းရဲတာထက်ဒီထိန်မင်းဆောင်နဲ့မင်းကြီးကိုငါပေးခဲ့တဲ့ဂရိကိုတော့မတီးနိုင်တော့ဘူးနဲ့တူတယ်ဇေဒီ60ကိုငါရဲ့လက်ရှိခွန်အားလေးနဲ့ငါမတည်နိုင်တော့ဘူးနဲ့တူတယ်လို့ဆိုစိတ်မကောင်းဖြစ်ပြီးတော့ဆရာတော်ဘုရားကြီးကစွန်လည်းမဖုံးနိုင်ကောင်းကောင်းလည်းမကျိန်းနိုင်တရားဒေသနာတွေကိုလည်းကောင်းကောင်းအားမထုတ်နိုင်တော့ဘဲနဲ့ဒါကြီးကစိတ်ယောဂဖြစ်လာတာအဲကြောင့်လူတယောက်ကလေတကူအကြီးဆုံးကစိတ်ဆိုတာတိတ်မှန်တယ်သလားတိတ်ကြောက်စရာကောင်းတယ်အဲ့လိုစိတ်တကူကြီးတဲ့အတွက်ကြောင့်လည်းစိတ်ဤစေရာဆိုတာဖြစ်တာပေါ့နော်စိတ်စေစားတဲ့အတိုင်းကိုခံစားရတာပေါ့နော်အဲ့လိုမျိုးအဲ့တော့ဆရာတော်ဘုရားကြီးအဲ့လိုတမန်တူတွေဖြစ်နေတာကိုသူ့ရဲ့မောင်ကျောင်းသားလေးကမြင်ပြီးစိတ်မကောင်းဘူးရှင်ဘုရားအရင်စိတ်မဆင်းရဲပါနဲ့တပည့်တော်အဲ့မိစ္ဆာတွေခိုးသွားတဲ့စိတ်လုံးနှလုံးကိုရအောင်ပြန်ရှာပေးပါမယ်တပည့်တော်သွားခွင့်ပြုပါဆိုပြီးတော့မှမောင်ကျောင်းသားကရှောက်တယ်အဲ့တော့ဆရာတော်ဘုရားကြီးကခေကောင်းပြီဒီတိုင်းနေတာထက်ဆိုင်ငါလည်းမရှာနိုင်မဲ့အတူတူလူဝိနဲ့မင်းမဲသွားရှာရီမင်းမှာဘာအစွမ်းသိတိမှမရှိဘူးဆိုပေမဲ့မင်းဟာတီလာစင်ကြဲတဲ့သူပြီးတော့မင်းဟာနေ့စဉ်နဲ့အမျှကုသိုလ်တွေနဲ့ပွားများနေတဲ့သူအဲ့တော့မင်းကမိုးကြိုးသွားပေးလိုက်မယ်ဆိုပြီးတော့ဆရာတော်ဘုရားကြီးကမိုးကြိုးသွားပေးလိုက်တာပေါ့နော်ဒီမိုးကြိုးသွားကမင်းအန်ရဖြစ်တဲ့ခါမှာမင်းတို့တစ်ခုခုအထောက်မှပြုလိုက်မယ်ကံ၅ပါးကိုလုံအောင်နေတဏှာရာငါးတွေကိုတတ်နိုင်သမျှရှောင်ရှားပါအစာအသောက်ကတဏှာအထီးတွေရဲ့တဏှာအရသာရဲ့တဏှာပေါ့နော်ဒါတွေကိုတတ်နိုင်သမျှရှောင်ရှားပါဆိုဆရာတော်ဘုရားကြီးမှာလိုက်တယ်နောက်တစ်ခုကကြတော့အဲတဏှာရာဂတွေရှောင်ပြီးလို့ရှိရင်မိန်းမကိစ္စတွေရှောင်ပေါ့နော်အဲ့လိုတွေမှာလိုက်တယ်ပြီးတဲ့ခါကျဆရာတော်ဘုရားဘာပေးလိုက်လဲဆိုတော့ငါလည်းဘာအစွမ်းမှမရှိဘူးပေါ့နော်ငါလည်းစီလုံးတစ်လုံးမဲ့တောက်ထားတဲ့တာမန်ကျင့်ကြံနေတဲ့သူအဲ့တော့ငါလည်းဘာအစွမ်းမှမရှိတယ်ဘူးဒုတိယစီလုံးတောက်ပြီးမှသူကမြေရှိုးမှုပြန်နိုင်မှာ哦အဲ့တော့ဒါမဲ့ငါမှတစ္ဆာတမာရီဆိုရယ်စွမ်းအားရှိတယ်ငါတစ္ဆာတည်ပေးလိုက်မယ်ပေါ့နော်ငါတစ္ဆာပြုတ်ပေးလိုက်မယ်အဲ့ဒီငါပြုတ်ပေးလိုက်တဲ့တစ္ဆာကြီးကိုမင်းယူသွားတ
တခုခုတစုံတရာအခက်ခဲဖြစ်ရင်အဲ့ဒီတစ္ဆာကြီးကိုမင်းကိုကယ်လိုက်မယ်ဆိုပြီးတော့ဆရာတော်ဘုရားကြီးကဘူဒီကားကြောင့်လေးတဲ့တစ္ဆာကြီးထည့်ပေးလိုက်တယ်မူကျိုးသားထည့်ပေးလိုက်တယ်ကံ၅ပါးလောက်အောင်နေဘူးမှာလိုက်တယ်ဟောနော်အဲ့ဒါနဲ့အဲ့ဒီမောင်ကျောင်းသားလေးကထွက်လာတာပေါ့နော်ဆရာတော်ဘုရားကြီးကိုကြော့ဥခိုက်ကြော့ပြီးခါကျတော့ဒီမိစ္ဆာတွေရှိတဲ့နေရာကိုပေါ့အထူးသဖြင့်စေးလုံးရှာဖို့ထွက်လာတာပေါ့သူတို့နေတဲ့သတင်းတုံးနဲ့တောင်ကုန်းပေါ်ကနေစင်းချင်းရွာတရွာအရင်ဆုံးရောက်တယ်ရွာတရွာကိုအရင်ရောက်တဲ့အခါကျတော့အဲ့ရွာတရွာမှာရွာရဲ့ထိတ်မှာပေါ့နော်မိโก้တွေထွက်နေတဲ့ထရန်အိမ်လေးပေါ့အဲ့အိမ်လေးမှာငိုတန်နေကြားရတယ်မိโก้ငွေနဲ့အတူအဲ့နဲ့ဘာဖြစ်လဲမသိဘူးငိုတန်ကတော်တော်ကြဲကြဲလောင်လောင်ငိုနေတာတကယ်ကိုပူဆွေးတော့ကဖြစ်နေတာဆိုတော့ပေါင်ချောင်းသားလေးကမနေနိုင်တော့ဘူးအဲ့အိမ်ရှာဖြတ်သွားရင်တလန်းကနေအိမ်ထဲကိုလမ်းကြည့်တယ်ကြည့်တဲ့အခါကျတော့အထက်ကအဖွားကြီးကဟဲ့တငယ်အိမ်ထဲကိုဝင်ခဲ့အိမ်နားမှာရက်မနေနဲ့နင့်ကိုမိစ္ဆာဒုက္ခပေးလိမ့်မယ်ပေါ့အဲ့လိုပြောတော့ဟာဘာဖြစ်လို့လဲပေါ့သူလည်းအိမ်ထဲဝင်သွားတဲ့ခါကျတော့အဲ့ဒီအိမ်မှာအဖွားကြီးတစ်ယောက်ရှိတယ်ပြီးတော့ကလေးလေး2ယောက်ရှိတယ်ပေါ့နော်ကလေးလေး2ယောက်ပြီးတော့တေရွာတဲ့ကလေးလေးက1ယောက်ပေါ့နော်အလောင်းလေးကကလေးလောင်းလေးက1ယောက်နောက်ထပ်ကလေးက2ယောက်ရှိတယ်ဘာဖြစ်တာလဲလို့မေးတဲ့ခါကျတော့ဒီမှာပေါ့ဒါလွန်ခဲ့တဲ့2ရက်လောက်ကမိစ္ဆာစားလို့မိစ္ဆာအသက်နှုတ်တာကိုခံလိုက်ရတဲ့ကလေးလေးပေါ့နော်အခုဒီနေ့သူ့ကိုမြေမြုပ်မှာပေါ့သူ့မြေမြုပ်လို့မှမပြီးသေးဘူးဒီမှာနောက်ထပ်ကလေးတစ်ယောက်မှလည်းမိစ္ဆာစားတော့မယ်ဆိုတဲ့အရေးအငွေ့တွေကိုပြနေပြီပေါ့ခန္ဓာကိုယ်ပေါ်မှာအကွက်တွေပေါ်လာတယ်ပေါ့နော်စုံကြိုက်တဲ့အကွက်တွေပေါ့ကျွန်တော်တို့အရင်တော့ကြားဖို့လည်းများဆိုအခုချိန်ကြီးရှိပါတယ်လူတွေကအရေးပြားပေါ်မှာအကွက်တွေပေါ်ရင်စုံကြိုက်တယ်ဆိုတာလေအဲ့တော့ဒီစုံကြိုက်တဲ့အကွက်တွေကစုံမသူစားမဲ့ကလေးကိုတတ်မှတ်လိုက်တာပေါ့ငါတို့ရွာမှာဒီလိုပဲကလေးတွေမကြာခဏတေကြတယ်စုံကြိုက်ပြီးတော့တေတာပေါ့အဲ့တော့ငါကလေးတွေလည်းတေတော့မှာမလို့ငါစိတ်မကောင်းဖြစ်နေတာပေါ့တော့ရှင်းပြတယ်ဖွားကြီးကအားနဲ့ကောင်လေးကနေပြီးတော့ဒါဆိုရင်ဒီထဲမှာစုံမိတ်စာရှိတာတေကြပြီငါဆရာတော်ဖျားကြီးရဲ့ပစ္စည်းကိုသူခိုးရလည်းဖြစ်နိုင်တယ်ပေါ့ဒီတော့ငါဒီစုံမိတ်စာနဲ့တွေ့မယ်ရင်ဆိုင်မယ်ပေါ့နော်အဲ့တော့ဘာပြောလဲဆိုတော့ကျွန်တော်အဲ့မိတ်စာလာမဲ့အချိန်ကိုကျွန်တော်စောင့်မယ်ဒီကလေးနဲ့ကိုကျွန်တော်ကာကွယ်ပေးမယ်ပေါ့နော်ဒီကလေးနှစ်ယောက်ကိုကာကွယ်ပေးရင်တန်းလန်းနဲ့ကျွန်တော်သိမယ်ဆိုရင်လည်းသိပလေးစီဒီကလေးကိုတော့ကျွန်တော်အသိမခံဘူးကာကွယ်ပေးမယ်ဆိုပြီးတော့ကောင်လေးကဆရာတော်ဖျားကြီးရဲ့တပည့်ပြီးပရိတ်ကျိုးလေးတွေလုပ်တယ်ပြီးတော့သူတက်တဲ့ဂါထာမန္တလေးတွေရုပ်ပြီးတော့အဲ့ကလေးတွေကိုသူကပရိတ်ကျိုးလေးတွေဆွဲပေးထားတယ်ပေါ့အဲ့မှာကလေးနှစ်ယောက်ကဘာဖြစ်လဲဆိုတော့ကလေးတစ်ယောက်ကယုံရင်ကြမ်းတမ်းတဲ့စကားတွေကိုအရန်ပြောတာအဲ့လိုပေါ့စိတ်တူစီမဲ့စကားတွေဆဲရေးတိုင်းထွာတာတွေယုံရင်ကြမ်းတမ်းတာတွေယဉ်ကျေးမှုမရှိဘူးပေါ့ကိုယ့်ထက်အသက်ကြီးတဲ့သူကိုလည်းဦးတို့ဘဘတို့ခေါ်ခေါ်မှမသိဘူးပေါ့အဲ့လိုကလေးတစ်ယောက်ကကျတော့ပီယဝါစာချစ်ဖွယ်တဲ့စကားကိုအရန်ပြောတာအရန်ချစ်စရာကောင်းတာပေါ့စကားပြောတာလေးကအဲ့ကကျတော့အဲ့ကလေးနှစ်ယောက်မှာဒီပရိတ်ကျိုးတစ်ယောက်ပေါ့နော်ပရိတ်ကျိုးကိုတစ်ယောက်ကိုတကုံးစီဆွဲထားပေးပါလေနဲ့အဲ့ဒီရိုင်းဆိုင်စကားချမ်းတန်းပြောတဲ့ကလေးလေးရဲ့ခန္ဓာကိုယ်ပရိတ်ကျိုးကပြက်ကျသွားပြီးတော့ပီယဝါစာချစ်ဖွယ်သောစကားကိုပြောတဲ့ကလေးရဲ့ခန္ဓာကိုယ်ပရိတ်ကျိုးကပြက်မကြအောင်အဲ့ဒီအချိန်မှာစုံမရက်ပြည့်လို့လာခေါ်တဲ့အခါမှာအဲ့ဒီခုနပရိတ်ကျိုးပြက်ကျသွားတဲ့ကလေးကအဆွဲခံလိုက်ရတယ်ဒီဘက်ကကလေးကအဆွဲမခံလိုက်ရဘူးအဲ့ဒီအချိန်မှာအဲ့မောင်ကျောင်းသားလေးကအဲ့ကလေးပါဝါမှန်းကိုသိတဲ့ခါကျတော့အဲ့ကလေးရဲ့ပရိတ်ကျိုးကျသွားတာကိုမြင်တဲ့ခါကျတော့ပရိတ်ကျိုးနဲ့အဲ့စုံမကိုလမ်းပြီးတော့ပေါက်တာပေါ့နော်ရီမန်းအဲ့ဆရာတော်ဖျားပြလိုက်တဲ့တစ္ဆာရီမန်းနဲ့လမ်းပြီးတော့ပေါက်တာပေါ့အဲ့မှာစုံမမီးကြီးခဲကိုရေနဲ့ညင်းတဲ့တလူမျိုးရှဲဆိုတော့တကူလုံးမှာဘယ်လိုခေါ်မလဲအက်ဆစ်လောင်းခံလိုက်ရတယ်အငွေတွေထောင်းထပြီးတော့ပြားဝက်သွားတာပေါ့တစ္ဆာသမားကြီးစွမ်းတိတ်ကြောက်စရာကောင်းတယ်ဆိုတော့ပြောတာပေါ့နော်ပိရိတော်ရဲ့အစွမ်းပြီးတော့ပိရိကျိုးရဲ့အစွမ်းပြီးတော့တစ္ဆာကြီးရဲ့အစွမ်းကြောင့်အဲ့ဒီဆုံးမကချက်ချင်းအဲ့နေရာတွေပြားဝက်သွားပြီးတော့မှအရှုံးပေးလိုက်တာပေါ့နော်အဲ့တော့ဘာပြောခဲ့လဲဆိုတဲ့အခါကျတော့တကယ်တော့လူဆိုတာယုံရင်ကြမ်းတမ်းတဲ့စကားကိုမဆိုရဘူးပေါ့ယုံရင်ကြမ်းတမ်းတဲ့စကားကိုဆိုတယ်ဆိုလို့ရှိရင်အဲ့ဒီယုံရင်ကြမ်းတမ်းတဲ့သူဟာကိုစောင်းနဲ့လည်းမကတ်တလို့ကိုယ့်ကိုကာကွယ်စောင့်ရှောက်နိုင်တဲ့သူနဲ့လည်းတွေ့မှာမဟုတ်ဘူးပေါ့ကိုယ့်ပါဇက်ကနှုတ်ထွက်စကားကဒီမကောင်းတဲ့စကားတွေဆဲရေးတိုင်းထွာတာယုံရင်ကြမ်းတမ်းတာတွေကိုပြောတဲ့အတွက်ကြောင့်ကိုယ့်စီကိုလည်းအဲ့ဒီဆဲရေးတိုင်းထွာယုံရင်ကြမ်းတမ်းတာတွေပဲရောက်လာတာပေါ့နော်ဝစီဗေဒထိတိုင်းရှာဆိုသလိုကိုကြမ်းတမ်းတဲ့ဝစီတွေကိုပဲထိတာပေါ့နော်ပီယဝါစာချစ်ဖွယ်သောစကားကိုဆိုတဲ့သူကတော့ချစ်စရာကောင်းတဲ့သူတွေချစ်တတ်တဲ့သူတွေကိုယ့်စီကိုရောက်လာပြီးတော့လက်လာပါတွေရွှင်နေအသက်ချမ်းသာရာရတယ်ပေါ့နော်အဲ့ဒါလေးကိုအဲ့လူငယ်လေးကအဲ့ရွာမှာရှိတဲ့လူတွေအကုန်လုံးကိုဥပမာတရကလေးထားခဲ့ပြီးတော့မှတော့နောက်တရားကိုခရီးဆက်သွားတယ်ပေါ့သူဆရာတော်ဖျားရဲ့စီးလုံးထက်ရှာတာပေါ့နော်ဒါတော့ပဲပြောရမယ်မောလာပြီအဲ့တော့အဲ့ဒါလေးကကျွန်တော်ရေးထားတဲ့ဇလန်းလေးပေါ့နော်အခုကျွန်တော်ရိုက်ထားတဲ့ဒီ
ဘိုးစာတစ်ကွင်းဆိုဟာတွေလည်းကျွန်တော်ရေးထားတာပါကျွန်တော်ဇက်လန်တွေအကုန်လုံးတော့ကျွန်တော်ပဲရေးတာပါရေးပြီးတော့မှ producer တွေကိုပြပြီး producer တွေကကြိုက်တယ်ဆိုမှရိုက်ရတာပေါ့နော်အဲ့တော့အခုကျွန်တော်ဒီဇက်လန်လေးကကျွန်တော်ရေးထားတာကြားလာပြီကျွန်တော်အရင်ရိုက်ချင်တာဒါပေမဲ့လည်း producer တွေကလက်မခံဘူးဘာလို့လဲဆိုတော့ဒီဘက်ခေတ်ကအချစ်ဇက်လန်တွေအိမ်တော်ရေးဇက်ကားတွေကိုကြိုက်တာဟိုအရက်ဇက်ကားရပြောရလို့ရှင်တယောက်နဲ့တယောက်သူ့ဟာကိုလူကိုဟာသူလူကွဲကြပြဲကြငိုကြယူကြဆိုတဲ့အဲ့ဟာတွေကိုကြိုက်တဲ့ခစ်ကာလာပေါ့နော်ကတ်ကိုအဲ့ဘက်ကိုသွားတဲ့ကတ်ဖြစ်နေတာပေါ့နော်အဲ့အခါကျတော့အဲ့ဒါကိုကြိုက်ကြတာများတာပေါ့နော်အညီအဟောက်ကိုပူကြိုက်တယ်လို့ဖြစ်တာပေါ့အဲ့တော့ဒီလိုဟာတွေကရိုက်တဲ့သူကဟိုပေါ်ကားရိုက်တာလို့ဗမာဟိုဘယ်လိုခေါ်မလဲ line ရပြောမှဆိုရင်အောက်တလိုင်းပဲရောက်နေတယ်လို့သူတို့ကအဲ့လိုမျိုးတတ်မှတ်ကြတာပေါ့နော်အဲ့ဒါလည်းအဲ့လိုမြင်တာလည်းခုနကပြောသလိုဘာသာရေးအတိတရားတွေနဲသွားတဲ့သူတွေမြင်တာပါတကယ်ဘာသာရေးအတိတရားရှိတဲ့သူကြောင့်လည်းအဲ့လိုမမြင်ပါဘူးအဲ့တော့ producer တွေကြတော့လည်းအချစ်ဇက်လန်အိမ်တော်ကြီးကားအဲ့ဒါတွေမပိုင်မရိုက်ပေးချင်ဘူးသူတို့ရှုံးမှာဆိုတော့သူတို့မရိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်အဲ့ကားလေးကိုအရန်ရိုက်ချင်တာ producer ရှာနေပါတယ်ဆုတောင်းပေးပါရအောင်လို့တတာကျေးဇူးတင်ပါတယ်